ะอารมณ์มีละบ่สรุปจนดีนี่ก็รอดีเลล่าไปสรุปกาลตรีมาแกนกองว่างูจีนน่ะปะตะลงวินๆซีบุอะตัวแกนท้าวบันยาชีซีบุอะตัวจนยะยาลิตะคู่ไม่สรุปกูเหมี่ยวไปตัวจนมาเลยครับสรุปดีนี่ก็เลล่าไปตัววินๆยะยาဖြစ်ပါတယ်ยะยาเนี่ยလောက်อ่ะလွယ်ပါတယ်ยายเนี่ยခက်ခက်ခက်ကြီးမဟုတ်ဘူးကျွန်တော်မိမိအိမ်မြတ်စွာဘုရားမှာကတ်လုပ်ပြီးတော့ဆူတောင်းရမယ်ยะยาမျိုးလေးပဲสรุปဒီနေရာလေးမှာကိုကနည်းနည်းလေးထပ်ပြီးတော့ကို့ညွတ်မယ်ဆိုလို့ရှင်နဲ့ရတယ်ပေါ့နော်ဆိုတော့ကိုကိုရိုင်းကလေးလာပိုင်းဆိုကာလတွေမှာငွေချေးနဲ့ပတ်သက်လို့အဆင်ပြေနေဖို့အတွက်ငွေချေးကကောင်းမွန်စေဖို့အတွက်လောက်ရမယ်ရေဒီယာလေးတစ်ခုဖြစ်ပါတယ်ခင်ဗျာโอเคဆိုတော့ကျွန်တော်ရေဒီယာလေးစလုပ်ဖို့အတွက်ဆိုလို့ရှင်ကျွန်တော်တို့ဘာအဓိကလိုရလဲဆိုလို့ရှင်စံပြုတ်လိုရတာဖြစ်ပါတယ်ခင်ဗျာကျွန်တော်စံပြုတ်ထိုင်းမှာစံပြုတ်မနေရောက်အောင်ရှာထားရတယ်โอเคဆိုတော့စံပြုတ်ပေါ့နော်โอเคထိုင်းမှာနေတာမကြသေးဘူးလေလက်အုပ်ချီပြီးနှုတ်ဆက်လေးကလေးအသက်တယ်လိုပဲအတွေ့အကြုံကသိရင်တော့ပါเนาะโอเคဆိုတော့ကျွန်တော်တို့အရင်ဆုံးလေးလပိုင်းအတွက်ကျွန်တော်တို့ကံကောင်းသေးဖို့အတွက်လေးလပိုင်းဆိုတဲ့ကာလအတွက်မှာငွေချင်းနဲ့ပတ်သက်လို့အဆင်ပြေသေးဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှာစံပြုတ်လေးလိုရပါမယ်ခင်ဗျာစံပြုတ်လေးလိုရမှာဖြစ်ပါတယ်ခင်ဗျာစံပြုတ်ပေါ့เนาะစံပြုတ်လေးလိုရမှာဖြစ်ပါတယ်ခင်ဗျာစံအမလီပူလို့ပူလို့ဘေးလေးရလေကံစံပြုတ်ကိုကျွန်တော်တို့စံပြုတ်ကိုမိမိအိမ်မြတ်စွာဘုရားမှာကတ်လုပြီးတော့မှဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာတခုရှိတာကကျတော့ဒီမှာစံပြုတ်ရဲ့ဒီအောက်ခြေလေးမှာဒီပကံရဲ့အောက်ခြေလေးမှာဒီမှာကျွန်တော်နည်းနည်းစောင်းလို့မရလို့ဗျာဒီမှာပကံရဲ့အောက်ခြေလေးမှာကျတော့သူကကိုယ့်ရဲ့နာမည်မိုးသက်ကလေးနိမ့်နယ်လေးကိုရေးပေးရမှာဖြစ်ပါတယ်ခင်ဗျာမိုးသက်ကလေးကြီးအတိအကျရင်မသိဘူးဆိုတော့မှနာမည်လေးလောက်တော့ရေးပေးခင်ဗျာတိလားဆက်လို့ကျွန်တော်ဆက်လို့ရင်းတာနားလည်လားမသိဘူးမြင်တာထင်တာရှိလားမသိဘူးဒီမှာကျွန်တော်ထိုင်းမှာစံပြုတ်ရအောင်မနှဲရှာထားရတာနော်ကျွန်တော်တခြားလေးလိုက်လို့ပဲအားနာအောင်โอเคဆိုတော့ဒီမှာပါခင်ဗျဒီမှာပါကျွန်တော်တို့ဒီမှာပါခင်ဗျအာဒီပကံလေးရဲ့အောက်မှာပေါ့နော်ပကံပြားလေးရဲ့အောက်မှာကျွန်တော်ကိုယ့်ရဲ့နာမည်လေးရေးပေးပါခင်ဗျဆိုတော့ကိုယ့်ရဲ့နာမည်ကဒါမက်ကီသွဲဦးဆိုတော့မက်ကီသွဲဦးမန္နဒီမြင့်မခင်ဆန္နာနော်မတင်းတင်းအေးဆိုတော့စသဖြင့်ပေါ့ဗျာဒီလိုလေးရေးပေးပါခင်ဗျရေးပြီးသွားပြီဆိုတော့အပေါ်ကနေပကံလေးထဲမှာကျွန်တော်စံပြုတ်လေးထည့်ရမှာဖြစ်ပါတယ်ခင်ဗျဒီနေရာမှာရေးကြည့်တာကကျွန်တော်သူကစံပြုတ်ကပူပူနွေ့နွေ့လေးဖြည့်ရမှာပေါ့နော်ပူပူနွေ့နွေ့လေးဖြည့်ရတဲ့စံပြုတ်မျိုးဆိုလို့ရှိရင်ပို့အဆင်ပြေတယ်ကိုကိုရိုင်းဥမာဟို GNG တို့အဲ့လို City Mart တို့ Super Market တွေရနေပြီးမှာစံပြုတ်ထုတ်ဝယ်လာပြီးတော့မှပြုတ်ပြီးတော့မှမိမိအိမ်ဖျားမကတ်မယ်ဆိုလို့ရှင်လည်းရတယ်အဲကျွန်တော်တို့ဒီကိုဘာနဲ့ကိုဘာနဲ့ကိုအဲ့လိုအပြင်ကစံပြုတ်တွေပါရောင်းတာမျိုးရှိလို့ဝယ်လာပြီးတော့မှမိမိအိမ်ဖျားမကတ်မယ်ဆိုလို့ရှင်လည်းပုံမှန်အဆင်ပြေတယ်ဆိုတော့ဒါကတော့အလင်းသင့်တယ်လို့ပဲပေါ့နော်အဓိကတော့ကျွန်တော်တို့စံပြုတ်လေးရရင်ပို့အဆင်ပြေပါတယ်ခင်ဗျစံပြုတ်ကတော့မရွေးပါဘူးခင်ဗျအလင်းသင့်တဲ့စံပြုတ်ပေါ့နော်ဆိုတော့ကျွန်တော်တို့တက်လွတ်စံပြုတ်ဆိုလို့ရှင်တော့ပို့ပြီးတော့မှအဆင်ပြေပါတယ်ခင်ဗျဆိုတော့ခနောဆန်ပြုတ်ရလားဆိုရပါတယ်ခင်ဗျခနောဆန်ပြုတ်လည်းရပြဿနာမရှိဘူးအဓိကဆန်ပြုတ်ဖြစ်ပြီးရောအဲ့ဒါဆိုတော့ပကံဒီထဲမဲ့ပကံလေးရဲ့အောက်မှာကျွန်တော်ကိုယ့်ရဲ့နာမည်လေးကိုရေးပေးပါခင်ဗျပြီးတာနဲ့ကျွန်တော်ဒီမှာအပေါ်ကနေဆန်ပြုတ်လေးထည့်ပါဆန်ပြုတ်လေးထည့်ပြီးတော့မှမိမိအိမ်ညွှတ်စာဖရားမှာကတ်လုပြီးတော့မှကျွန်တော်ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဆူတောင်းတဲ့နေရာမှာဒီတို့တင်ပြီးတော့မှာပေါ့နော်အဓိကတော့ဗျာကိုယ့်ရဲ့အိမ်ကမြတ်စွာဘုရားကိုကတ်လုပြီးမှဆူတောင်းတာပဲလေဟုတ်တယ်မလားကိုယ့်ရဲ့အိမ်ကမြတ်စွာဘုရားကိုကတ်လုပြီးတော့မှဆူတောင်းပြီးတော့မှကျွန်တော်လေးလာမယ်ဆိုတဲ့ကာလအတွင်းမှာငွေချေးလက်လာပါခေါင်းပေါ်ပါစေလေးလာမယ်ဆိုတဲ့ကာလအတွင်းမှာငွေချေးနဲ့ပတ်သက်လို့အောင်မြင်ပါစေအဆင်ပြေပါစေကျွန်တော်တို့ငွေချေးပိုင်းနဲ့ပတ်သက်လို့မလို့ကိုယ့်တို့အခက်ခဲလေးရှိမယ်ဆိုရင်လည်းပျောက်ပါစေဆိုတဲ့အကြောင်းဒါဆူတောင်းပေးရတာဖြစ်ပါတယ်ခင်ဗျနောက်တစ်ခုကကျတော့လေးလာမယ်ဆိုတဲ့ကာလအတွင်းမှာကံကောင်းပါစေသုံးလာမယ်ဆိုတဲ့ကာလမှာကိုကြုံငေးရတဲ့ပြဿနာတွေအခက်ခဲအနောက်ရှက်တွေအားလုံးပျောက်ပါစေဆိုတဲ့အကြောင်းကျွန်တော်တို့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဆိုတော့ဒီရလေးစားလို့ဖို့အတွက်ဆိုလို့ရှိရင်လေးလပိုင်းကိုရောင်းမှလည်းလုပ်လို့ရတယ်အကယ်၍အခုကလေးကကြိုလှုပ်ထားခြင်းနဲ့ဆိုလို့ရှိရင်လည်းရတယ်ခင်ဗျဘာဆန်ပြုတ်ပဲဖြစ်ဖြစ်ရတယ်ခနောဆန်ပြုတ်ပဲလုပ်အိနာအနီနာကရောင်းတဲ့ဆန်ပြုတ်ပဲလုပ်အဆင်ပြေတယ်နော်ပကံအလုံးနဲ့ကိုရလာဆိုတော့ရတယ်ခင်ဗျပကံအလုံးနဲ့ဆိုလည်းရတယ်ပြဿနာမရှိဘူးအဓိကကတော့ပကံအများလေးသို့မဟုတ်ပကံလုံးကြွေပကံလေးရှိရင်ဖြစ်ပြီးရောအလင်းသိတဲ့ပကံအများလေးထဲမှာလုပ်ပေါ့နော်ကျွန်တော်ကတော့ပကံလုံးကမရှိလို့မလို့ဒီမှာအောက်မှာကျွန်တော်ကိုယ့်ရဲ့နာမည်လေးကိုရေးပေးဦးနော်ကိုယ့်နာမည်လေးရေးပေးဦးကိုယ့်နာမည်လေးရေးပြီးတော့မှကိုကိုရန်ကနေကတ်လုပြီးတော့မှကျွန်တော်ဆူတောင်းပေးပါခင်ဗျာဆိုတော့လေးလပိုင်းမှာကံကောင်းပါစေသုံးလပိုင်းဆိုတဲ့ကာလမှာမိမိကြုံရတဲ့အခက်ခဲအနောက်ရှက်တွေအားလုံးပျောက်ပါစေဆိုတဲ့အကြောင်းကျွန်တော်တို့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာโอเคပါခင်ဗျာဆိုတော့မနေ့ဖြန်ဒီရရအောင်လုပ်မယ်ဆိုလည်းရတယ်ကျွန်တော်တို့နောက်နေ့တနင်္လာနေ့အင်္ဂါနေ့မှာလုပ်မယ်ဆိုလို့ရှင်လည်းရတယ်အကယ်၍လေးလပိုင်းတရက်နေ့မှာလုပ်မယ်ဆိုလို့ရှင်အဲ့လည်းအဆင်ပြေတယ်ခင်ဗျာဒါပေမဲ့လေးလပိုင်းတရက်နေ့ကျွန်တော်တို့ကဘာဖြစ်လို့ဆိုလို့ရှင် April Fool ဆိုတာဖြစ်လို့မလို့ကျွန်တော်သဘောမကျဘူးအဲ့ဒီကြောင့်မလို့လေးလပိုင်းတရက်နေ့တော့မလုပ်နဲ့နော်လေးလပိုင်းတလလုံးကြိုက်တဲ့ချိန်လုံးအဆင်ပြေတယ်အခုကတည်းကရရရကြုံလို့မယ်ဆိုလို့ရှင်လည်းရတယ်ဒါပေမဲ့လေးလပိုင်းတရက်နေ့တော့မလုပ်နဲ့ April Fool ဗျာ April Fool ဆိုတော့သူများတွေကအယူနေဘာညာပေါ့ဗျာပြစောစစီနောက်စီပြောင်စီပြက်စီဒီဘာတွေလောက်ကြတာမျိုးတွေရှိတယ်ဗျာအဲ့ဒါဆိုတော့အဲ့လိုနေမှာတော့မလုပ်နဲ့ခင်ဗျာနော်ဆိုတော့အဲ့လိုနေမှာတော့မလုပ်ပါနဲ့ခင်ဗျာအာကိုဒီကြားထဲမှာအလင်းသိတဲ့ချိန်မှာလုပ်လို့ရတယ်ခင်ဗျာဇွန်တက်เสียမလို့ခင်ဗျာဒီတိုင်းလေးပဲကတ်လို့ပြီးတော့မှဆူတောင်းပေးလိုက်ရမယ်ဆန်ပြုတ်လေးဆိုတော့ဆန်ပြုတ်ကိုကျွန်တော်ဘာကြောင့်ကတ်ခိုင်းတာလဲဆိုတော့အကြောင်းအရာရှိတယ်ဆန်ပြုတ်ဆိုတော့ကတ်ခိုင်းတာကကျတော့ဆန်ပြုတ်ဆိုတာက
ตัวอิงกาเนี่ยเนี่ยเราจะได้รีเนี่ยปองทาร์ผิดไปอิงกาเนี่ยจะได้รีเนี่ยตัวไม่ได้จ้าบาร์เลยสิงปันส์ไม่ได้จ้าละบ่ไม่ได้สุดละก็ตัวไม่ผิดไปตัวไม่ผิดเลยด้วยจังตัวบาร์ผิดเลยสุดละปองเนี่ยสั่งให้เปลี่ยนเส้นบีเลยพี่มีมีด้านสุดเนี่ยเส้นมาเปลี่ยนอยู่ใจปูกระห้องเนี่ยเราจะบริยาบ่ไอ้ด้วยจังมีมีก็ที่ต้องละไว้สุดเลยกาลาดีตัวมาจันทร์รู้ลุมูยี่พิจารณาดีต้องละไว้สุดกาลามาลุมูยี่พิจารณาชุบชินลีดิจูนี่ยาเลยถ้าอีกเนี่ยเส้นมาผิวมีตาสูงเนี่ยเส้นมาผิวถ้าลูกยามอยู่ริมมาใจปูพี่ต้องมาเส้นผิวเลยปีรอจันทร์รู้ลีลามะวันนั้นคุณลามะลีลาไปงั้นจันทร์รู้ตัวจัตตาบริเนสันนี่เนี่ยที่กันเนี่ยมาที่กันเนี่ยมาพี่เด็กด้วยจังมือลูอิงการเนี่ยจัตตาบริเนสุดทำไม่ได้จ้าตัวพี่ตัวเส้นผิวเลยจัตตาบริตาลีเนี่ยทุเรศจริงอิงการเนี่ยสาวอะไรที่รู้ตัวบริยาวันนั้นอิงการเนี่ยจัตตาบริเนี่ยอาเก้าหน้าสุดเลยสันโจ้ว่าที่รู้ตัวบริยาวที่ได้จำมือจันทร์รู้ว่าจะได้วินเนสันนี่ไอ้นี่นั่นตาลมีดิส่วนที่เกี่ยวกับเรื่องปูวิโนมาลูลูเซมบีบาร์ครับเนี่ยจะได้บริตาลมีดิสันนี่ตาลมีดิที่เซมบิวพยายามมาแก้ลูบิยาเมจิเรียลิโอโรดามาพิมันนี่ลูเตเน่สันนี่ตาลมีจะได้บริตาลมีแก้ลูบิโนมาสุดดาวน์วิยาบาร์ครับเนี่ยสุดดาวน์ว่ามากันรู้จันทร์รู้งูจีเซมบีบาร์ดีลีลาวันสุดกาลมาแก้กองมาดีทะลุลิสุดดาวน์นายยงลีเบ้เนาะโอ้มันนักเองกูนายเรามากว่าเจริญาเกตที่อะไรก็เกลือเดสโลชีถ้าสัตว์เดสันนี่เราสโลชีที่อะไรก็เปลี่ยนสูงอยู่ยาบีตัวยังยี่ท่าที่อ่ะมีมาลูบีอะไรล่ะฉันว่าไม่นายล่ะท่านแม่ดีมาที่เพมากันรู้ที่หายเพมาเราสอบไปเนี่ยแบบผิดๆแต่คู่คู่เนี่ยบ่เนาะฉันว่าเราชี้บ่เนาะแต่คู่คู่เนี่ยเราชี้ยามมันชี้มาที่ก็ชี้ยามกูเห็นแนวมันชี้ยามมูดักเรนนี่เนี่ยชี้ยามแกไม่เนี่ยไม่มูดักเรนที่ใหญ่มาตีเรื่อยๆเลยชี้กันชี้เลยไปอ่ะลูกสุดลูกชิ้นเนี่ยแนวมันลีดเราชี้ไปอย่างนี้ชี้บ่เนาะอ่ะลูกชี้ไปอย่างนี้ชี้มากระลุบีเรามาสุดดาวไปบ่เขมียะดาสโลชิ่งเนี่ยลีลาไปสุดกาลเลยมามิมิโกมาชายเอาไหมเนาะโอ้มิมิบอกมาชายเอาไหมมาเขาเนี่ยหุ่ยแต่ดิพับยาวบาดีลีลาไปสุดกาลเลยมากูบอกชายเอาไหมมาเขาเนี่ยหุ่ยแต่ดิพับยาวบาดีลีลาไปสุดกาลเลยมาแกงเขาบาดีทะลุลิสุดดาวไปยามมันพิบาร์เลยขมิ้นทารีอาเย็นเลยเส้นพีดูเย็นเลยเขาหมดเนี่ยยาดีอะไรที่คุ้มพิบาร์เลยว่าไปเลยเยเดียลีโรติชาอีไลโลบีเนาะจนเอามาเตยเอาเทมานามันนี่มันเนชาใจมาเลือกทาระเนาะแซมบิวเทจะจ้าเทียดีละมาดูบ้าเขามีอ่ะแซมบิวตีแต่ลิพิเอ็นพูดเส้นบีเลยแบบเนาะสำหรับแซมบิวลิพิเอ็นยากเนาะไปดูไม่สุดถ้าดีเยเดียลีโรตีบีตัวไม่สุดแต่ช้าไม่สุดตีบุเลยเหนียวไปเลยบ้าเขามีอ่ะไม่สุดช้ากูเอนีน่ามาชีเดอพีมินจิโกมองนะมากูเอไม่สุดตั้งไงจินลีเลยลีลาวันเนาะแกงเขาตีมาเยเดียลีเดชเหนียวไปบ้าเขามีอ่ะโอเคบ้าเขามีอ่ะปูปูเล็กแก่มันเนาะปูปูเล็กแก่มันเนาะอตาซ่าละบานี่เลยอตาซ่าอิงกานี่ขึ้นมั้ยครับเนี่ยဟုတ်มั้ยทีเนาะอิงกานี่ทีอิงกานี่ขึ้นมั้ยครับเนี่ยဟုတ်ตะยะไปลงออกมาล่ะဟုတ်ได้ครับเนี่ยဟုတ်ตะยะไปลงออกมาบ่ครับเนี่ยตะยะไปลงออกมาบ่ครับเนี่ยนี่ได้ลงออกมาบ่ครับเนี่ยตะยะแล้วไปตะคาแล้วไปลงไปสุดดาวมั้ยสุดยะได้ครับเนี่ยဟုတ်เสียเยอမျိုးသားนำเยยมากัดลงยาล่ะโกซากัดปีมั้ยสุยินยาတော့ยะดิบ่เนาะだแม้จนเราဖြစ်เสียจินน่ะတော့โกโกไรลีดเดอร์ลงเสียจินเนี่ยဟိုဘာလို့ဆိုတော့ကျွန်တော်တို့ဒီမှာဆန်မျိုးကရှားတာအလောက်ဒီမခတ်ပါဘူးကျွန်တော်ကလာဒီမှာထိုင်းမှာရောက်နေလို့တိုင်နေပတ်နေလောက်အဲ့ဒါကြောင့်မလို့မိတ်ဆွေတို့မြန်မာပြည်မှာကရှားတာဘာမှမခတ်ဘူးလေဆန်မျိုးကလွယ်တယ်ဗျအဲ့လိုမျိုးကိုယ့်ဘာနဲ့ကိုယ်တောင်ဆန်ရှင်းထောင်းပြီးပြုတ်လိုက်ရရင်အဲ့ဒါဆိုတော့ဒီရရလေးဒါမဖြစ်မနေလုံးမယ်နော်မဖြစ်မနေလုံးမယ်နော်ကျွန်တော်မှမနှဲဟွာလောက်ရအောင်နော်အိမ်မှာတက်တက်လွတ်ချက်ပြီးကတ်လို့ရလားရတာခင်ဗျာအဲ့လိုဆိုပူကောင်းတာပေါ့ဗျာအဲ့လိုမျိုးလေးပူကောင်းတာပေါ့ဟုတ်အဆင်ပြေပါတယ်ခင်ဗျာဘယ်ရဘယ်လို့ရလားရတယ်ခင်ဗျာဟုတ်လို့လေးလပိုင်းတရက်နေရောသွားမလုံနဲ့နော်ကျန်တဲ့နေတွေကကြက်တဲ့ဟာဒီကုန်လုံးခုနကလေးလပိုင်းတရက်နေမှာလုံးလိုက်မယ်ဆိုတော့တယောက်ပေါ်လာလို့မလို့ဟုတ်ကဲ့ပါအဓိကကတော့၃လပိုင်းဆိုတဲ့ကာလာမှာကိုကြုံခဲ့ရတဲ့အခက်ခဲအနောက်ရှက်တွေပပျောက်ပြီးတော့မှ၄လပိုင်းဆိုတဲ့ကာလာတွင်မှာကံကောင်းမွန်လာပါသည်ဆိုတဲ့အကြောင်းဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာနာမည်ကိုစက္ကူပေါ်မှာရေးပြီးကတ်လို့ရလားရတယ်ခင်ဗျာကတ်လို့ရတယ်ခင်ဗျာအဆင်ပြေတယ်ခင်ဗျာဆော့ပိတ်နေပါရင်လည်းရေးနေမယ်ဆိုတော့ရေးလို့ရတယ်เนาะအဓိကတော့ဆန်ပြုံလေးကတ်ရုံပဲဆန်ပြုံလေးเนาะဆန်ပြုံလေးကတ်ပါဆူတောင်းပေးရုံပဲเนาะကျွန်တော်အပူပြောနေတာမဟုတ်ဘူးเนาะကျွန်တော်ကိုယ်တိုင်မိတ်ဆွေတို့ကိုရရလုံးစေခြင်းလုံးလို့ပြောစေခြင်းလုံးလို့မရရအောင်ရှာလာပြီးတော့မှကျွန်တော်မိတ်ဆွေတို့ရှိမှလည်းဆန်ပြုံလုပ်ပြရအောင်เนาะအာပလာမဟုတ်ဘူးမတိလိုက်လို့ပါလေဆန်ပြုတ်ကပ်ပြီးတော့မှဆူတောင်းတာပါခင်ဗျာပကံများလေးအောက်မှာကျတော့ကိုယ့်ရဲ့နာမည်လေးရေးပါခင်ဗျာခနောဆန်ပြုတ်ရလာတယ်ဟုတ်ကဲ့ရပါတယ်ခင်ဗျာကျွန်တော်ဆန်ပြုတ်ကပ်ခိုင်းရတာခနောကတော့ရောင်းရနေကောင်းတော့မှာပဲခနောကလူကြီးမင်းနေပါရင်ကျွန်တော်ကိုလာပြီးတော့ခနောကလူတွေကျွန်တော်ကျေးဇူးတင်တော့တဆရနော်ဆရနော်โอเคဇွန်တက်ရသည်လားဇွန်မတက်เสียမလို့ပါခင်ဗျာဆန်ပြုတ်ပူပူလေးကပ်ပြီးမှဆူတောင်းပါခင်ဗျာเสียเรียกก็คนเยตาตะมีอกုံลุ้ยอ่ะล่ะลุ้ยได้ครับเนี่ยโอเคลุ้ยได้ครับเนี่ยยอเมดาราบาตาจาดิรุနိုင်ငံยะชาดิรุบาดิဆိုလို့ရှင်ก็ลุ้ยออกพูดด้วยဆိုလို့ရှင်จ้ะเราๆตัวဟိုတချို့จ้ะดิบาตาจาดิဆိုလို့ရှင်พยาธิดิบาดิไม่ရှိอะไม่ရှိလို့ရှင်จ้ะကိုယ့်ရဲ့အိမ်ကကိုယ့်အလုံးလုံးတဲ့သပွဲလေးလीရှိမယ်သို့မဟုတ်ကိုယ့်ရဲ့အိမ်ကဧကန်သပွဲလေးလीရှိမယ်အဲ့လိုလေးပုံမှာတင်ပြီးတော့มาကျွန်တော်ဆူတောင်းပေးပါခင်ဗျာเนาะဒါလေးဆိုရပါခင်ဗျာตัวအဓိကတော့ဓာတ်ဆင်တဲ့သဘောတရားလေးပဲလीเนาะအဲ့လိုလေးပါခင်ဗျာ
ตงละใบดองงวยเงินเยอะเลยอสินปีเลยโอเคป่ะครับตงละใบงวยเงินเยอะเลยอสินปียินตงละใบงวยเงินเยอะอสินปียินลีละใบงวยเงินเยอะเลยอสินปีมาเนาะเข้าใจมั้ยล่ะตงละใบงวยเงินเยอะเลยอสินปีลีละใบงวยเงินเยอะเลยอสินปีอูปีเลยแซมเปียวลีกัดไปมาสุดตอง